ဒီပေါ်ဆောင်ဝင်ကျင်းရေးနိုဘယ်ဆုရှင်ဒီအခါမှာကိုစိတ်ထဲမှာမရှင်းတာတွေရွေးကောက်ပွဲဟာ ကျမတို့နိုင်ငံအနာဂတ်အတွက်အင်မတန်မှရေးချိပါတယ်။ဒါကြောင့်မလို့အခုလည်းကျမတို့လုပ်လေလုပ်ချရှိတဲ့ဘောဒါချူးချင်ခဲ့တကယ်ဇတဂျူလာချဒုံ Take a lie like down, and let's have a moment like down. Hello,